ိတ်စွာတတို့ရော်လေးရဲ့လူဝဲဟာခံရသက်ရဲ့စွာလဲလဲလဲလူလာဝိုင်းဝန်ကာရမှာဝိုင်းဝန်ကာရမှာလဲလဲလဲလူလာခနဲ့ညီပေါင်းဆက်လိုက်တော့ခက်တဲ့လူတော်ဖြစ်ရရန်တော့ခနဲ့ညီပေါင်းဆက်လိုက်တော့ခက်တဲ့လူတော်ဖြစ်ရရန်တော့okay.